What do you do if you see fire in the engine room? Engine ကမှာမီးလောင်တာတွေ့ရင်ဘာလုပ်လဲ Are you a good team player? တင်ကအဖွဲလိုက်အလုပ်လုပ်တတ်တဲ့သူ 3 4 point လာ interview အတွက် answer and question လေးပဲဖြစ်ပါတယ်ဒီဗီဒီယိုကြည့်ပွားရဆိုရင်တော့3 4တွေအတွက် interview မှာအောင်မြင်ဖို့တေချာသလောက်ရှိနေပါပြီမတေချာဆိုလို့စာချက်ဖို့ပဲလိုတော့တယ်เนาะညီကိုတို့ Okay မိကုန်းနံပါတ်1ကိုသွားအောင် Why must you wear PPE in the engine room? Engine ထဲမှာ PPE ဘာကြောင့်ဝတ်ရတာလဲအဖြေက It protect me from noise, heat and falling objects. I always wear my boiler suit, safety shoe, gloves and EMS to stay safe while walking. စူညံတန်းတွေအပူတွေတုတ်ကြလာတဲ့ပစ္စည်းတွေကနေကာကွယ်ပေးမယ်ဘေးကင်းဖို့အတွက် boiler suit, safety shoe လက်အိတ်နှစ်ချက်အစတာတွေကိုအမြဲတမ်းဝတ်ဆင်ပါတယ်အဲ့လိုလေးဖြည့်ပေးရမယ်နော် brother တို့ဒါလေးဝင်ပြရစီအငါပိုင်းစီမံစာပေကိုသိပါသလားတမောသားတွေအတွက်တမောလိုင်းချိတ်ဆက်ပေးခြင်းအင်တာဗျူးသင်တန်းများသင်ကြားပေးနေတဲ့လုပ်ငန်းတစ်ခုပါဒီကိုတို့ခင်ဗျားတို့ကကန်ကောင်းပြီအင်တာဗျူးသင်တန်းရဲ့သင်တန်းကြီးတွေကိုကြည့်လိုက်အောင်ဈေးမသက်သာဘူးလားတမောသားတယောက်ရဲ့ဝင်ငွေနဲ့ရှင် Yes very cheap right ဒါအပြင်ဒီယာရူးတွေကိုလည်း6လပိုင်းနဲ့တမောတစ်ခုရှိတယ်ဒီကိုတို့လည်းအင်တာဗျူးသင်တန်းတက်ချင်တာပဲဖြစ်ဖြစ်တမောတက်ချင်တာပဲဖြစ်ဖြစ်ဒီဖုန်းနံပါတ်ကိုရုံးချိန်အတွင်းဆက်သွယ်တာဒါမှမဟုတ် Viber ကနေဆက်သွယ်တာဖြစ်ဖြစ်လုပ်ပြီးတော့အခွင့်အရေးကိုရယူလိုက်ပါဝိုက်ရုံးချိန်ဖိုးတဲ့အချိန်ဒီဖုန်းမဆက်နဲ့နော်